mingla ba khmyar shaung khit thit ka le dik ni nei le kin thadin ni ko tin sat pe ba me drone ni jaw athi na ni de ajan phat sit tak ka ni pinya myin drone ni ne drone pichcha nai ne lat na twei jammer rwe ko tat sin wa yu bo apu de pyin chou ban ni ya de so ba de shem ni ne myaw pai nga je di tada ne long khan sit tak sakan rwe ko ni naw maha mai pu paw tat rwe ka ni mne ka te yet the ma be tat man tain pai lai bi စေကောင်းစီတပ်သားတွေထွက်ပြေးတဲ့အချိန်ဖွက်ထားခဲ့တဲ့လက်နက်ခဲယမ်းတွေကိုပါတင်စီရရှိခဲ့တဲ့ဆိုတဲ့သတင်းပါဝင်ဒီကနေ့နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ drone တွေကြောင့်အထိနာနေတဲ့အကြမ်းဖက်စစ်တပ်ကဤပညာမြင့် drone တွေနဲ့ drone ပစ်ချနိုင်တဲ့လက်နက်တွေ jammer တွေကိုတပ်ဆင်ဝယ်ယူဖို့အပူတပြင်းကြိုးပမ်းနေရပြီထိုင်းအိန္ဒိယတရုတ်ရုရှားမြောက်ကိုရီးယားနဲ့အစ္စရေးစတဲ့နိုင်ငံတွေကနေဝယ်ယူဖို့ပုံစံမျိုးစုံနဲ့ချင့်ကပ်နေတယ်လို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာစေကောင်းစီတပ်စခန်းအများစုကိုညီနောင်မဟာမိတ်ပူးပေါင်းတပ်တွေကနေ drone တွေနဲ့ပစ်ခတ်ပြီးမှမြေပြင်တပ်တွေကဝင်ရောက်သိမ်းပိုက်တာကိုခံနေရတယ်ဆိုပြီးစစ်တပ်ဘက်ကပြောနေတယ်လို့လက်ရှိစေကောင်းစီဘက်ကတရုတ်ဤပညာသုံး drone တားစီရေးကွန်ရက်တွေ jammer တွေတပ်ဆင်ထားပေမဲ့ညီနောင်မဟာမိတ်တပ်တွေရဲ့ drone တွေကိုတားဆီးနိုင်ခြင်းမရှိဘဲစစ်စခန်းတွေအသိခံနေရတယ်လို့လည်းဆိုပါတယ်။အဲ့ဒီလိုအခြေအနေတွေကိုကာကွယ်ဖို့ဆိုပြီးစစ်ကောင်စီကလက်ရှိမှာ drone ရန်ကာကွယ်မဲ့လက်နက်တွေဆက်ဆက်ပစ္စည်းတွေကိုအိန္ဒိယနိုင်ငံတွေအပါအဝင်ရုရှား၊မြောက်ကိုရီးယား၊အစ္စရေးစတဲ့ဘယ်နိုင်ငံကရရဝယ်ဖို့အပူတပြင်းလုပ်နေကြတယ်လို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်။ဒါအပြင်နိုဝင်ဘာလ22ရက်နေ့နဲ့23ရက်နေ့တွေကမြန်မာနိုင်ငံလာပွားတဲ့ထိုင်းဘရင်တက်မတော်လေတက်ဦးစီးချုပ်ကိုလည်းအကြံဖတ်စစ်ကောင်စီကဤပညာမြင့် drone တွေ drone ကာကွယ်ရေးကွန်ရက်တွေရောင်းပေးဖို့မြစ်တာရက်ခံမှုတွေလည်းရှိနေတယ်ဆိုပါတယ်။အရင်ကတရုတ်နိုင်ငံကနေ drone ပြစ်လက်နက်တွေနဲ့ drone ကာကွယ်ရေး jammer တွေကိုစစ်ကောင်စီကတရုတ်မြန်မာနယ်စပ်ကနေတဆင့်ဝယ်ယူတာတွေရှိခဲ့ပေမဲ့လက်တွေမှာတော့ညီနောင်မဟာမိတ်တပ်တွေရဲ့ drone တွေကိုကာကွယ်တားဆီးနိုင်မှုမရှိတာကြောင့်နောက်ထပ်ဤပညာမြင့် drone တွေနဲ့drone ပြည်လက်နက်တွေဝယ်ယူဖို့စစ်ကောင်စီဘက်ကအပူတပြင်းကြိုးပမ်းနေရတယ်လို့လည်းသိရပါတယ်ခင်ဗျဒီတစ်ခါရှမ်းပြည်နယ်မြောက်ပိုင်းမှာတော့ကျေးတီတံတားနဲ့လုံခင်းစစ်တပ်စခန်းတွေကိုညီနောင်မဟာမိတ်ပူးပေါင်းတပ်တွေကနေမနေ့ကတရက်ထဲမှာပဲထပ်မံသိမ်းပိုက်လိုက်ပြီးစစ်ကောင်စီတပ်သားတွေထွက်ပြေးတဲ့အချိန်ဖွက်ထားခဲ့တဲ့လက်နက်ခဲယမ်းတွေကိုပါသိမ်းစီရရှိခဲ့တယ်လို့ MNDAA ကနေတရားဝင်ထုတ်ပြန်ထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်နဲ့ကြောင်မဲမြို့နယ်အကြားကကျေးတီတံတားကို MNDAA ကိုကန်နဲ့ TNL တအန်းတပ်ဖွဲ့တွေအတူတကပူပေါင်းတိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုပါတယ်။နိုဝင်ဘာလ24ရက်နေ့ညပိုင်းမှာတီဘောနဲ့ကြောင်မဲအကြားကကျေးတီတံတားရှေ့မှာအခြေချထားတဲ့စစ်ကောင်စီတပ်စခန်းနှစ်ခုကိုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ကျေးတီတံတားအထိထိုးစစ်ဆင်တိုက်ခိုက်ရမှာနိုဝင်ဘာလ26ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာပဲအဲ့ဒီကျေးတီတံတားကိုသိမ်းပိုက်နိုင်ခဲ့တယ်လို့ MNDAA ကနေထုတ်ပြန်ထားပါတယ်။အလားတူနိုဝင်ဘာလ26ရက်နေ့မော်လယ်ပိုင်းမှာပဲMNDAA တက်တဲ့ဒေသလုံးကျုံရေးတပ်ဖွဲ့တွေပူပေါင်းပြီးကျင်းစန်းကျော်နယ်စပ်ဂိတ်ရဲ့တောင်ဘက်ချမ်းလုံခန့်စစ်တပ်စခန်းကိုလည်းအပိသက်တိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုပါတယ်။ဒါပြင်ဒိန်းဒီမြို့နယ်မှာလည်းမဟာမိတ်တပ်ပေါင်းစုတွေကနေ6ရက်တိုင်တိုက်ခိုက်ခဲ့တဲ့ခမာယ960ခမာယ968တပ်ရင်းတွေနဲ့နန်းစလတ်အုပ်စုတပ်စခန်းတွေကိုနိုဝင်ဘာလ24ရက်နေ့ညနေပိုင်းမှာပဲအပိသက်သိမ်းပိုက်လိုက်ပြီလို့သိရပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲတွေကနေစစ်ကောင်စီတပ်သားတွေထွက်ပြေးတဲ့အချိန်ဖွတ်ထားခဲ့တဲ့လက်နက်ငယ်73လက်ဆက်တနက်တလက်အပါအဝင်လက်နက်ခဲယမ်းတွေကိုလည်းနန်းစလက်တပ်စခန်းကနေထွက်ပြေးလာတဲ့စစ်ကောင်စီဝင်မိသားစုဝင်တွေရဲ့ပြောဆိုချက်အရသိမ်းစီရရှိခဲ့တယ်လို့လည်း MNDAA ကနေထုတ်ပြန်ထားပါတယ်ခင်ဗျအခုတခါရှမ်းပြည်နယ်မြောက်ပိုင်းမူဆယ်တရားငားမိုင်ဘက်မှာလည်းမနေ့ကညပိုင်းတော်လန်ရေးတပ်တွေနဲ့အကြမ်းဖက်စစ်ကောင်စီတပ်ကြားတိုက်ပွဲတွေပြင်းထန်ခဲ့ပြီးနောက်မူဆယ်တရားငားမိုင်ကာကွင်းတဲမှာရင်တချို့နဲ့ရုံအဆောက်အုံတချို့ထိခိုက်ပျက်စီးထားပြီးဆိုင်ကန်းနဲ့လူနေအိမ်တချို့လည်းကြည်ထိမှန်ပျက်စီးထားတယ်လို့မူဆယ်ဒေသခံပြည်သူတွေကပြောပါတယ်။တိုက်ပွဲဟာနိုဝင်ဘာလ26ရက်နေ့ဖြစ်တဲ့မနေ့ကည7နာရီလောက်မှာပဲမူဆယ်ကုံတွယ်ရေးစုံအနီးပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တယ်ဆိုပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကလေကြောင်းကနေလာရောက်ပစ်ကူပေးရတဲ့အခြေအနေတွေရှိခဲ့ပြီးနှစ်ဖက်အပြန်အလှန်ပစ်ကတ်မှုအတွင်းမူဆယ်တရားငားမိုင်ကုံတွယ်ရေးစုံမှာပါထိကိုက်ပျက်စီးမှုတွေရှိထားတဲ့အပြင်ပြည်သူတို့လည်းထိကိုက်တေဆုံးခဲ့တယ်လို့သိရပါတယ်။လက်တလောတိထားတဲ့အချက်အလက်အရမူဆယ်တရားငားမိုင်ကွင်းထဲကကားတချို့ထိကိုက်ထားသလိုမူဆယ်တရားငားမိုင်ကားကွင်းအပြင်ဘက်တရားငားမိုင်ပန်ဆိုင်လမ်းစုံရက်စကန်ရှိတိုက်တန်းအထိစိုင်ခန်းတွေနဲ့လူနေအိမ်တချို့လည်းထိကိုက်ပျက်စီးမှုတွေရှိတယ်လို့မူဆယ်ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျ။ဒီတစ်ခါမန္တလေးတိုင်းကတရင်းနေနဲ့
မန္တလေးတိုင်းမြင်းကျန်မြို့နယ်ကအကျန်းဖတ်စစ်ကောင်စီတပ်ဂိတ်စခန်းနဲ့စစ်ကြောင်းကိုဒေါ်လန်ရဲ့ပူပေါင်းတပ်တွေကနေပေါက်ခွဲတိုက်ခိုက်ရမှာစစ်ကောင်စီတပ်သား ထမ်းမှန်ပေါက်ခွဲတက်ခဲ့ရမှာနောက်ထပ်စစ်သားတအူထပ်သေးသွားတယ်ဆိုပါတယ်ဒါပြင်မြင်းညံမျိုးနယ်ဥရိယကျေးရွာကနေထွက်လာတဲ့အကျန်းဖတ်စစ်တပ်စစ်ကြောင်းကိုလည်းတော်လန်ရဲတပ်ဖွဲ့တွေကနေကြားဖြတ်မိုင်းဆွဲတက်ခဲ့ရမှာအဲ့ဒီမှာပါစစ်သားရှေ့ဦးထပ်သေးသွားတယ်လို့အဲ့ဒီလိုသေးသွားတဲ့စစ်ကောင်စီတပ်သားမတ်သားအလောင်းတွေကိုနာရဲကနေလာတဲ့သွားကြတယ်လို့နောင်ရုပ်အထူးပြောက်
အခုတခါဆက်ချင်တာကတော့ပြည်သူတွေရဲ့တခဲနဲ့အပေးဝယ်ယူမှုကြောင့်မြို့သားညီငယ်အစိုးရ NG ရဲ့ຫນွေဥပံရှယ်ယာရောင်းချမှုဟာအမေရိကန်ဒေါ်လာ10သန်းအထိရောက်ရှိနေပြီးရီမန်းထတာထက်ကျော်လွန်နေတယ်လို့ຫນွေဥပံကနေတရားဝင်ထုတ်ပြန်ထားပါတယ်။အမျိုးသားညီငယ်အစိုးရ NG ရဲ့စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကနေဖွင့်လှစ်ထားတဲ့ຫນွေဥပံအစုရှယ်ယာတွေကိုရောင်းချနေတဲ့အခါမှာຫນွေမလာ26ရက်နေ့ဖြစ်တဲ့မနေ့ကညနေ6နာရီအထိအမေရိကန်ဒေါ်လာ10သန်းဘိုးကိုရောင်းချနိုင်ခဲ့တယ်ဆိုပါတယ်။နိုဝင်ဘာလ18ရက်နေ့ကနေနိုဝင်ဘာလ28ရက်နေ့အထိຫນွေဥပံအစုရှယ်ယာဒေါ်လာ10သန်းဘိုးရောင်းချမှုကိုစတင်ခဲ့ရမှာ။နိုဝင်ဘာလ26ရက်နေ့မှာပဲရီမန်းထားတဲ့ဒေါ်လာ10သန်းဟာပြည့်မီသွားခဲ့တယ်လို့သိရပါတယ်။အဲ့ဒီအတွက်ဂုံယူဝမ်းမြောက်ကြောင်းနဲ့ဒီအောင်မြင်မှုဟာຫນွေဥဒေါ်လာရဲ့ကိုယုံကြည်တတ်ဝင်တဲ့ပြည်သူလူထုရဲ့စိတ်ပိုင်းဖြတ်မှုနဲ့တခဲနဲ့ယုံကြည်ထောက်ခံမှုကိုຫນွေဥပံကနေတစ်စိတ်တမိုင်းဝင်တက်တည်ပြလိုက်တာပဲဖြစ်တဲ့အပြင်ပြည်သူသားလင်အဓိကဆိုတာကိုမြေဝါထင်ထင်ထက်လောင်းတက်တည်ပြခဲ့တာလည်းဖြစ်တယ်လို့အမျိုးသားညီညွတ်အစိုးရ NG ရဲ့စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဦးတင်ထွန်းနိုင်ကလူမှုကွန်ရက်မှာသတင်းထုတ်ပြန်ထားပါတယ်လက်ရှိရီမန်းထားတဲ့ဒေါ်လာ10သန်းဟာပြင့်မီသွားပြီမဲ့တတ်မှတ်ထားတဲ့ရက်ဖြစ်တဲ့ဒီကနေ့နိုဝင်ဘာလ28ရက်နေ့ညနေ4နာရီအထိຫນွေဥပံအစုရှယ်ယာတွေကိုဆက်လက်ရောင်းချပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရုံခစ်တက်ကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ